December Patama Baye, and you the meet the dino, Susan Chipare, Missima Yotan, the dinner, Willa Kanga, below the dinigo, Susie Tinsa Pitale, Gizaya Omashin. A couple of mazo de bonine, Yomatra, Sella, see Kanzamisa Wetheringo, Tibiapi Mava. Namanang, eh, she Jemusan only, the late Hosan Rene, Jama Yaganago Lila Tare, see Kanzamisa Buego, knowing Malana Sakuna Yeniga, Shango Mio Oke Hotema, Pilo Dabare. Jama Yea, then when you may go yaga, Uzi Bulo like that should be. Not house of those at the Magani, not house a lay mila a drain, tiny daji legune, pine conacuma, do they the napu lila and harap chipare? D saying Kazama, Mutimiana Siwaikana, a low kind at the Muajamusayagana, Agazagana, Pina Ekana, Biriaganane, Jama Ekana Sure, Gana Chakugu, Queza Pobia Hara Driavare. Dabin, Disaraha. မြန်မာနိုင်ငံမှာရှိတဲ့အလွာဆုံးကမြို့သမီးတွေရဲ့တမိုင်းတလျှောက်ကြုံတွေ့ခဲ့ရတယ်။ပုံတွေကကြက်အယူအဆတွေ၊ခံယူချက်တွေ၊ခင်းနဲ့ညီပြောင်းလဲဖြစ်ပေါ်နေတဲ့ရေကြီးမှုနဲ့ဘာသာရေးဆိုင်ရာတွေးမြင်တွေကိုအသေးစိတ်လေးလာဖော်ပြထားကြောင်းသိရပါရဲ့ရှင်။နောက်ထပ်တင်ဆက်ပေးမယ့်သတင်းတစ်ပုဒ်ကတော့ရန်ကုန်မြို့မှာရှိတဲ့အမေရိကန်တန်ယုံကအမျိုးသမီးတွေပေါ်အကြမ်းဖက်မှုရပ်တန
ပြောကြခဲ့တယ်မင်းကလေးတွေပညာတတ်ပြီးမှအိမ်အောင်ပြုတဲ့အခါမွေးကိစ္စကလေးငယ်နဲ့မိခင်သိဆုံးမှုနှုန်းတွေရောကြနိုင်သလိုသူတို့ရဲ့ကလေးငယ်တွေကိုကာကွယ်ဆေးတွေထိုးနှံပေးမယ်အခွင့်အရေးပိုရှိနိုင်ပြီးအိမ်ဆိုင်ပြီးကူးစက်နှုန်းတွေကိုလည်းရောကြလာနိုင်ပါမယ်ပညာတတ်မင်းကလေးတွေဟာလစကောင်းတဲ့အလုပ်တွေကိုလည်းကောင်းကောင်းရနိုင်တယ်အထက်တန်းကျောင်းတစ်နှစ်တိုးပြီးအောင်တာဟာအနာဂတ်ရ
ဒီသတင်းစကားကိုမေရိကန်တိုင်ယုံရဲ့လူမှုကွန်ရက်ပေါ်မှာတင်ထားတာဖြစ်ပြီးကိုယ့်ရဲ့လူမှုပတ်ဝန်းကျင်မှာအကြမ်းဖက်မှုရပ်တန့်ရေးအတွက်ပါဝင်ရပ်တည်မယ်လို့ဂရီးပြုရင်ဒီသတင်းစကားကိုမျှဝေပေးဖို့လဲတိုက်တွန်းထားပါတယ်ရှင် အခုဆက်လက်တင်ဆက်ပေးမှာကတော့အနုပညာသတင်းဖြစ်ပါတယ် ဒါကတော့ ကျမမလို့ချင်းတဲ့ကျမဘဝဆိုတဲ့ကာတွန်းရုပ်ရှင်ကိုရိုက်ကူးဖို့စီစဉ်နေတဲ့သတင်းမှာ ဒီ animation ရုပ်ရှင်ကိုဒါရိုက်တာညံကျေစီကဖန်တီးမှဖြစ်ပြီး ပြသကြည်ဆယ်မိနစ်ဝင်းကျင်ရှိမယ်လို့သိရပါတယ်။ဒီဇလန်းမှာမြမမင်းကလေးတယောက်ဟာငွေဖွားလာခြင်းကစပြီးအရွယ်ရောက်ချိန်အထိခက်ခဲကြမ်းတမ်းမှုတွေအောက်မှာငွေကျပ်နေခဲ့ရတာတွေငွေကျပ်မှုတွေအောက်ကနေရုံထွက်ဖို့ကြိုးစားတာတွေရုံထွက်မရတဲ့ဘဝအကြောင်းတွေပါဝင်မှဖြစ်ပြီးတကယ်ဖြစ်ရတွေကိုအခြေခံပြီးဖန်တီးသွားမှဖြစ်ပါတယ်။ ဒါအပြင်မြို့သမီးများနဲ့ကလင်းငယ်တွေအတွက်ကုန်ကြစည်းကိုတနိုင်တပိုင်ငွေအားကူညီပေးပြီးပူးပေါင်းပါဝင်ကြဖို့မိုင်းလိုက်အိုက်တုံးဝန့်ဆိုတဲ့လူမှုကွန်ရက်စာမျက်နှာမှာဖော်ပြပေးထားပါတယ်ရှင်။အခုဒီဘက်မှာစူးစိတင်ဆက်ပေးလိုက်တဲ့မြို့သမီးသတင်းတွေကတော့ဒီလောက်ပါပဲရှင်။ကြည့်ရှုအားပေးနေသူအားလုံးကိုကျေးဇူးတင်ပါတယ်။